ဒီနေ့ကတော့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 
မန်တိုမြို့နယ်မှာကိုယ်ပိုးဥစ္စာခံရသူ89ဦးချင်းရှိလာပြီဖြစ်တယ်ဒီဘာလာစနီယနေကမုံကုမြို့တိုက်ပွဲမှာအရဲသား6ဦးထိခိုက်ဒဏ်ရာရရှိတဲ့တရေကိုယခုတင်ဆက်ပေးတော့မှာဖြစ်ပါတယ်။ကာသမရောတမဟာ5စစ်ဒေတာမုံကုမြို့ရက်ွက်6အတွင်အော်တိုဘာလာစနီယနေက MNDAA နဲ့မြမစစ်တပ်တမတတိတို့ဖြစ်ပွားခဲ့တဲ့ရင်းဆိုင်တိုက်ပွဲမှာအရဲသား6ဦးချီတီမန်ထံရရှိခဲ့ပါတယ်။အော်တိုဘာလာစနီယနေနေ့လယ်12နာရီခွဲကနေတနာရီအထိမုံကုမြို့ထဲမှာ MNDAA နဲ့မြမစစ်တပ်တို့တိုက်ပွဲဖြစ်ပွားပြီးတဲ့နောက်မြမစစ်တပ်ကမျိုးနဲ့အနည်းနဲ့ကြေးရွာပတ်ဝန်းကျင်ကိုလက်နက်ကြီးပြခတ်ခဲ့ပါတယ်။ဖော်ကျုံးပိုင်ကြေးရွာတည်တဲ့လက်နက်ကြီးနှလုံးကြေးရွာပတ်ခွဲခဲ့ပြီးဖော်ကျုံးပိုင်ရော်ခန်6ဦးကြီးထီမန်ကနေအိမ်နှလုံးထိခိုက်ပျက်စီးခဲ့ပါတယ်။ကြီးထီမန်ခံရတဲ့ဖော်ကျုံးပိုင်ရော်ခန်6ဦးကတော့အသက်2နှစ်အရွယ်မယန်းရှိဘွားနဲ့မဆိုင်နဲ့အသက်60ကျော်အရွယ်ဦးရန်ကျုံ၊ဒေါ်စုရှံမီ၊ဒေါ်ရင်းဆောင်နဲ့23နှစ်အရွယ်မောင်ရန်ကြာတာတို့ဖြစ်ကြပြီးဦးရန်ကျုံနဲ့မဆိုင်နဲ့တို့နှစ်ဦးရဲ့တရားမှာပုံမပြင်းထန်တဲ့အတွက်မူဆေခရံပြည်သူစေယုံကိုပို့ဆောင်စေကူတာနေပါတယ်။ကျေးရွာတွေကဒေနှလုံးပေါ်လက်လက်ချင်းနှလုံးကြောက်ရောက်ပောက်ခွဲတဲ့အတွက်ဖော်ကျုံးပါရွာ၊ရွာသစ်ရွာဟောင်းနဲ့ကောင်းတဲ့ရွာကဒေသခံ400ကျော်နဲ့တရုတ်နေစားဘက်ကိုထွက်ပြေးတိမ်းရှောင်သွားကြပါတယ်။အခုစစ်ရှောင်တွေအပါအဝင်တိုက်ပွဲကြောင့်မုံကုန်းမြို့နယ်မှာနေရက်ဆုတ်ခွာထွက်ပြေးနေရတဲ့စစ်ရှောင်1000ကျော်ရှိနေပြီးအဲဒီထဲမှာတရားဝန်ကျင်ကတော့ကိုဗစ်ကူးစက်ခံထားရတယ်လို့သိရပါတယ်။မန်တော်မြို့နယ်မှာကိုဗစ်ပိုးကူးစက်ခံရသူ89ဦးထိရှိလာပြီဖြစ်တဲ့သတင်းကိုဆက်လက်တင်ဆက်ပေးသွားမှာဖြစ်ပါတယ်။တာသမရောတမဟာ3စစ်ဒေသမန်တော်မြို့နယ်မှာဒီရက်ပိုင်းအတွင်းကိုဗစ်ကူးစက်ခံရသူတွေမြပြလာပြီးအော်တိုဘာလ13ရက်နေ့အထိပိုးတွေ့လူနာ89ဦးထိရှိလာနေပြီဖြစ်ပါတယ်။အခုလိုပိုးကူးစက်ခံရသူမြပြလာတာဟာမိဘပြည်သူတွေကိုဗစ်စီကံမလိုက်နာမှုနဲ့ကိုဗစ်ထိန်းချုပ်ရေးအကောက်အွယ်ပစ္စည်းမလုံလောက်မှုကြောင့်ဖြစ်တယ်လို့ကိုဗစ်ထိန်းချုပ်ရေးဆောင်ရွက်ပေးတဲ့အဖွဲ့ကဆိုပါတယ်။အဖွဲ့တော်ရှိသူတို့ကအခုလိုလူနာတွေများလာတာဟာမြို့ပြည်သူတွေကမက်စမတက်ပဲအပြင်ထွက်များတာနဲ့ကိုဗစ်စီကံမလိုက်နိုင်ကြတာပါတယ်ပြီးတော့ကျွန်တော်တို့အဖွဲ့မှလည်းယောဂါကခွဲဖို့ပစ္စည်းတွေမလုံလောက်တော့ဘူး PPE ဝတ်စုံ mask hand gel နဲ့ပိုးသတ်ဆေးတွေလည်းတိတ်မရှိတော့ဘူးလို့ပြောပါတယ်မန်တုံမြို့နယ်မှာအော်တိုဘာလ13ရက်နေ့အထိကိုဗစ်လူနာ89ဦးအထိရှိခဲ့ပြီးသေဆုံးသူကတော့အခုထိမရှိသေးဘူးလို့မိုးတောက်ကျေလူမှုကူညီရေးအစီအစဉ်ကနေသိရှိရပါတယ်ဒီနေ့သက်ပြီးတော့တရားဥပဒေနဲ့ကြီးကြီးမားမားဆင်ပြေကြတဲ့ရွေးကောက်များအားလုံးကိုစိတ်နှပြကျမ်းမာရှိကြပါစေရှင်။